ကျွန်တော်ကဒီ dash နဲ့ပတ်သက်ပြီးတော့လည်းတော်တော်လေးသိသွားပြီဆိုတော့အရင်ရက်ကကျွန်တော်ဒီ channel ခဲ့တဲ့ဟာလေးရှိတယ်ဒီ LS ပေါ့နော် LS ကိုအကုန်မပြောရသေးဘူးခုလည်းအကုန်တော့ပြောလို့ရအောင်ပါပေါ့ LS ကလည်းသူ့မှာ parameter အများကြီးပဲအဲ့တော့ဒါ part 2ပေါ့နော်အဲ့တော့ဘာလုပ်မလဲဆိုအရင်ဆုံးကျွန်တော်ဒီမှာ dash နဲ့ file လေး3 file ဆောက်လိုက်မယ်ခုလက်ရှိမှာကြည့်ကျွန်တော်ဘာမှမရှိနေပေါ့နော်အဲ့မှာ duc dash pbb.txt duc dash aaa. txt duc dash ccc.txt okay file 3 file ဆောက်ပြီး ls နဲ့ကြည့်ဒါပုံမှန်ပဲကြည့်ကြည့်ဘာမှသိမထူပေါ့နော်သူ A လာမယ် B လာမယ် C လာတိုင်း sorting C ပြီးပြလိုက်မယ်ဒါသူ့ရဲ့ default ပေါ့နော်အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုရင်ဒီ modification တိုင်းနဲ့ကျွန်တော်က sorting C လို့ရတယ်နောက်ဆုံးnewest ပေါ့နော်အသစ်အဆုံးကောင်နောက်ဆုံးကောင်အရင်ဆုံးပြပေးပါဆိုပြီးလုပ်လို့ရတယ် ls-lt ဆိုပြီးလုပ်လိုက်လို့ရတယ်အဲ့တော့ဘယ်ဟာကိုပြပေးလဲကျွန်တော်နောက်ဆုံးလုပ်ခဲ့ရသည် ccc အဲ့ကြောင့်ဘာဖြစ်လဲကျွန်တော်တို့ ccc.txt ဆိုပြီးတော့လာပြပေးအဲ့လိုမျိုးပြောင်းမြန်အရင်ဆုံးလုပ်ခဲ့တဲ့ကောင် oldest ပထမဆုံးလုပ်ခဲ့တယ်ပေါ့နော်အိုးဟိုအဟောင်းဆုံးကောင်အဲ့တော့ပြရင်ဆိုမှလုပ်မလဲဆိုရင်ကျွန်တော်ဒီ r ဆို option လေးကိုထည့်လိုက်လို့ရတယ်အဲ့မျိုးလေးကျွန်တော်သုံးလို့ရတယ်ပြီးလို့ရှိရင်ခုလက်ရှိကိုဒီ directory အောက်မှာရှိတဲ့ဟာတွေကျွန်တော် recursive lookup လုပ်ပြီးတော့ပြတယ်နော်ခုမှတော့ကျွန်တော်ဟာဒီမှာဘာမှမရှိဘူးကျွန်တော် cd နဲ့ကျွန်တော်ထွက်လိုက်မယ်ထွက်လိုက်ပြီးတော့ ls နဲ့ကြည့်လိုက်ရင်ကျွန်တော် recursive lookup နည်းနည်းလုပ်လို့ရတယ်ပေါ့နော်ကျွန်တော်မှဒီမှာဒါတွေ file တွေရှိရယ်directory ကဒီကောင်ပဲမှတ်တယ် recursive ဒီမှာလည်းနောက်တစ်ခုရှိတယ်အပြီးဒီမှာရှိတယ်3ခုလောက်ရှိတယ်ပေါ့နော်အဲ့ဒါမဆိုး recursive lookup ဆိုတာကိုလက်ရှိကြည့်နေတဲ့ဟာရဲ့အောက်မှာ file တွေရှိရယ် directory ရှိတယ်ပုံမှန်ဆို file ဆိုလည်း file နေနဲ့ပြရတယ် directory ဆိုလည်း directory နေနဲ့ပြရတယ်ဒါပေမဲ့အဲ့ directory မှာ testing ဘာတွေရှိနေလဲဆိုတာကျွန်တော်တို့ကြည့်ပြီးတော့မပြပေးဘူးဒါပေမဲ့ ls မှာအဲ့လိုကြည့်လို့ရတယ် minus r ဆို option လေးကိုသုံးပြီးတော့ကျွန်တော် recursive lookup testing ဒီအောင်မှာပါရှိသေးတယ်ဒီအောင်မှာပါရှိသေးတယ်ဆိုစဉ်ကြည့်ပြီးတော့နောက်ဆုံးအိုးအဆုံးဒီဘာမှထက်ကြည့်စရာမရှိတော့ဒီကျွန်တော်တို့သွားကြည့်ပြီးတော့ပြလို့ရတယ်အဲ့တော့ ls-r တော့အကြီးပေါ့နော်sorry keyboard က bluetooth keyboard ကအားသိမ့်မရှိသေးဘူးပြီးတော့နည်းနည်းတော့အဲ့ error လေးရှိတယ်ရိုက်လို့မရသေးပြတ်တော့ okay ရပြီအဲ့ဒါဟောက်မယ်ဒါဆိုလို့ရှိရင်ဒီမှာကြည့်လိုက်ဒီ .vin အောက်မှာပေါ့နော် vin-python-id အောက်မှာရှိရဒီဟာဒီအစစ်ဘယ်ဟာပါရှိရဘယ်ဟာပါရှိဆိုကျွန်တော်လုံးဝပြပေးဒီမှာ just အောက်မှာဆိုလည်းဘာတွေရှိရရှိရဟာတွေအကုန်လုံးသူလာပြီးတော့ပြပေးtest အောက်မှာဆိုလည်းဘာတွေရှိရစသဖြင့်သူလုံးဝ recursive lookup လုပ်ပြီးရှိစမြဟာတွေအားလုံးကျွန်တော်တို့လာပြီးတော့ပြပေးတာဗာလဲဒီ r ဆို option နောက်ခါကျွန်တော်က directory only ကြည့်နေတယ်ကျွန်တော် ls file နဲ့ LAH နဲ့ကြည့်ပါဦးls file နဲ့ LAH နဲ့ကြည့်ဒီမှာဆိုကျွန်တော်မှာdirectory ရဲ့ဒီကောင်တွေပေါ့နော်အဲ့ဒါကိုကျွန်တော်ကြည့်မဲ့ command လေးကဘာလဲဆိုရှင်ဒီမှာတော့ရမှာမလဲ ls-d ပြီးရင် start slash ဟော directory ဆိုရှင်တော့နောက်က slash လေးပိုင်ပေါ့အဲ့ start slash ဆိုတဲ့ဒီဒါ directory only ပြအဲ့မှာဆို just test တို့ test တို့ပြီးရင် vim python id အဲ့အားလုံးပါလဲ directory ဟုတ်လားမဟုတ်လားဆိုဒီမှာကျွန်တော်တကယ်တော့ကြည့်လို့ရသေးတယ်ဒီလေးပါတို့လား test တို့ vim python id တို့ဘာလေးပါလဲဒီလေးပါဒီဆိုတာ directory ကိုပြောချင်တာပေါ့နော်ဒီပုံမှန်လေးမှာဒီလေးရှိတယ်ဒါဒီကောင်တွေတော့မပြဘူးဘာလို့မပြလဲဒီကောင်တွေက hidden ဖြစ်နေဟာမလို့ကျွန်တော်တို့ရဲ့ဒီမှာဆိုဒီတိုင်းလေးကြည့်ရဆိုတော့ပါအောင်မှာမဟုတ်ဘူးdirectory only ဘယ်လိုကြည့်မလဲကျွန်တော်သိသွားပြီ sorting ဘယ်လိုစီးရမလဲနော်အရင်ဆုံးဟာကြည့်ချင်လားအဟောင်းဆုံးဟာကြည့်ချင်လားဒါမှမဟုတ် recursive lookup လုပ်ချင်လားကြည့်လို့ရတယ်ပြီးရင်တော့ file size နဲ့လည်းစီးလို့ရသေးတယ်ls အကြီးပေါ့နော်အဲ့ဆိုတော့ file size နဲ့ sorting စီးပြီးတာအဲ့မှာ file size အကြီးဆုံးကောင်ကျွန်တော်တို့ကထိပ်ဆုံးရောင်းနေမယ်ပြီးရင်အငယ်ဆုံးကောင်အောက်ဆုံးမှာလာပြီးတော့ပြပေးတယ်ရမယ်နော်အဲ့ဒါလေးတစ်ချက်ကိုမဆန်းမှုသေးဆိုရင်စမ်းကြည့်စမ်းပြီးသားကြော်လည်းပြဿနာမရှိဘူးเนาะဘာလို့ဆိုတော့ဒါတွေကbasic comment တွေပဲရှိသေးရအောင် okay ရမယ်နော်